တမရော်ကတရားစွဲဆိုထားတဲ့ဘိုးကြီးဟောင်းနေမျိုးစင်ကိုဒီကနေ့ရန်ကုန်တိုင်းတိုက်ကြီးမြို့နယ်တရားရုံမှာရုံးထုတ်ရမှာတော့လာရောက်ဝင်းရံသူတွေကိုတရားရုံနဲ့ပေးမဝင်လို့ဦးနေမျိုးစင်ကတပိတ်မှောက်ခဲ့ပါတယ်။ဦးနေမျိုးစင်ကကျွန်တော်လာပြီးဝင်းရံတဲ့ပြည်သူတွေကိုတရားရုံနဲ့ပေးမဝင်တရားရုံကိုတပိတ်မှောက်တယ်။တရားခွင်နဲ့မဝင်ဘူးစိုက်တဲ့ပုံမှန်နဲ့တရားစွဲလို့ရတယ်။ပွင့်လင်းမြင့်သာစွာနဲ့တရားစီရင်ပါလို့ပြောပါတယ်။ဒီကနေ့မေလာ၁၀ရက်နေ့တတိယအကြိမ်ရုံးထုတ်မှာဦးနေမျိုးစင်ကိုသူ့ရှိနေတဲ့မီဒီယာတွေကိုတွေးခွင့်မပေးတဲ့အတွက်လုံခြုံရေးတပ်ဖွဲ့ဝင်တွေနဲ့လာရောက်ဝန်ရံသူတွေကြားမှာပြည်ပခါဖြစ်ပွားခဲ့ပါတယ်။ဒါကြောင့်အခုရုံးထုတ်မှာမိသားစုဝင်တွေကိုပဲပေးဝင်ပြီးတော့အပြင်ကလာရောက်ဝန်ရံသူတွေကိုတော့အထက်ကညွှန်ကြားချက်ကြောင့်တရားရုံးနဲ့ဝင်ခွင့်မပေးဘူးလို့လုံခြုံရေးတာဝန်ရှိသူတွေကပြောပါတယ်။ဦးနေမျိုးစင်ကဒူပုံမူကြီးတိုးလွင်ကတရားလို့လုပ်ပြီးတော့နိုင်ငံတော်အကြီးညိုပြည့်စုံမှုပုံမှန်905ကာကြီးမြင်းဆောင်ခါခွင်းနဲ့အမှုဖွင့်တရားစွဲထားတာဖြစ်ပါရဲ့ရှင်။